ဟိုင်းမြန်မာနယ်စပ်ကုံသွေးကြီးလမ်းမိုင်းတွေမှာမိုးရွာသွန်းမှုကြောင့်လမ်းပျက်စီးမှုတွေရှိလာတဲ့အတွက်ထိုင်းကုံစီစီစစ်မှုနှောင့်နှေးကြမ်းကြာမှုတွေဖြစ်ပေါ်နေတယ်လို့နယ်စပ်ကုံသွေးတွေနဲ့ရင်းမောင်းတွေကတန်လွင်တိုင်းကိုပြောပါတယ်။နှစ်နိုင်ငံနယ်စပ်ကုံသွေးကြီးရဲ့အဓိကလမ်းမိုင်းဖြစ်တဲ့အာရှလမ်းမကြီးကိုတိုက်ပွဲတွေကြောင့်ဖြတ်တန်းတော်လာခွင့်ကန့်သက်ထားတဲ့အတွက်ထိုးကော်ကူလမ်းမိုင်းနဲ့အရင်လမ်းဟောင်းတွေကိုပြန်လည်အသုံးပြုနေရတာပါ။အဲဒီလမ်းပိုင်းတွေကလည်းမိုးရွာသွန်းမှုကြောင့်ကားလန်းဆူဆူရွရွပျက်စီးလာတာမြေကျွန်းတာဘွတ်တာပြီးလမ်းချောတာအပြင်မိုးတအားရွာသွန်းပါကဖြတ်တန်းလို့မရတာတွေရှိတဲ့အတွက်ကုန်စည်စစ်စစ်မှုကြမ်းကြာမှုတွေဖြစ်ပေါ်နေတာပါကုန်တင်ရင်မောင်းတဦးကကုန်သွေးလမ်းပိုင်းပျက်စီးမှုကြောင့်တရက်ခီးကို9ရက်လောက်သွာလာနေရပြီးထိုးကော်ကူလမ်းပိုင်းဆိုရင်လုံးဝသွာလာလို့မရတဲ့အခြေအနေနဲ့ကြုံနေရတယ်လို့ပြောပါတယ်လမ်းကြောင်းကအခုကတော်တော်လေးထုံးကားရအောင်လမ်းကလည်းပြက်နေတယ်ကျွန်တော်တို့လေခွင်းလမ်းမောင်းရလဲမောင်းရတယ်ဒီကျွန်တော်တို့လောဘကြံလဲမောင်းရလဲမောင်းရတယ်အဲ့လိုမျိုးကစိတ်တော့ဟိုစားနာတယ်ကွာသွားတာအဲ့ဒါလမ်းဟောင်းသက်ခုကသွားလို့မရတော့ဘူးကားသားလေးတွေတော့မှပုံမှန်ထုံဆက်နဲ့ဆွဲနေရတယ်လက်မိုးကြတာနဲ့တော်အရင်တစ်ပတ်ကတောင်ပေါ်မှာကြီးပဲကို9ရက်ကြာခဲ့တယ်နည်းနည်းမိုးလေးပွဲလိုက်တာနဲ့ဒီကောင်ဆက်လက်ပြောအဲ့ဒါမြေကြီး6မှာလာအဲ့ဒါငားရချတယ်ကျွန်တော်တို့ကဒုက္ခခံပြီးတော့ပဲဟိုစစ်စီလေးနည်းနည်းမပြောင်းဆိုပြီးပေါ်လာကားတော့နာဒါအပြင်ကားကြီးတွေသွားလာလို့ရတဲ့လမ်းဟောင်းဟာမိုးရွာသွန်းပါကအချိန်တော်ကြာဆောင်ဆိုင်ပြီးသွားလာရတယ်လို့မဆောင်ဆိုင်ပဲသွားလာတဲ့ရင်တချို့ကတော့လမ်းချော်ပြီးလမ်းဘေးထိုးကြတာတိမောက်တာတွေဖြစ်ပေါ်နေတယ်လို့သူကဆက်ပြောပါတယ်။နေဆက်ကုံသေးတူကလည်းကုံသွေးလမ်းပိုင်းခက်ခဲတွေနဲ့အတူထိုင်းဘက်ငွေစည်းနှုန်းအဆမတန်မြင့်တက်နေတဲ့အတွက်ကုံသွေးမှုရနာရမယ့်အခြေအနေနဲ့ကြုံနေရတယ်လို့တန်လွင်တိုင်းကပြောပါတယ်။အော်လောကတော့လို့မရဘူးခင်ဗျာ။Quando tu sui la buona, non sui la buona, fa curare il bravegno. Da lì le bambine di Hamasina. Bene, ma se non mi amo, mi amo io, se mi amo, te mi amo. Quando la con un uomo, hai cadere l'umace mia, le nani, già la vuoi, nalo mi vuoi, già mi amo, tu di nalo mi vuoi. Sì, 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 lì, tu io mi vuoi. Ma io con un uomo, da lì, le nato, io te lo dico, quando mi sui, tu io mi vuoi, ma non sei male. Ma non mi vuoi, sì, da.အခုလိုမြောက်ရီမြို့ကိုသွားလာတဲ့လမ်းကြောင်းဟာလက်ရှိမိုးဝင်ကာလမှာပဲဖြည့်ဆည်းမှုများနေတာကြောင့်မိုးလေကာလမှာသွားလာဖို့ပုံပိုခက်ခဲလာနိုင်တယ်လို့ကုန်စည်စီးဆင်းမှုတွေပါတိတိသာနှေးကွေးလာနိုင်တယ်လို့သူကဆက်ပြောပါတယ်။ထိုင်းကုန်ပစ္စည်းတည်ယူရအခက်ခဲကြောင့်ကုန်စည်ဝင်ရောက်မှုနှေးပါလာပါကဒေသတွင်းမှာဈေးနှုန်းနှဲငယ်ထက်တက်လာနိုင်ပြီးအသုံးများတဲ့ထိုင်းကုန်ပစ္စည်းချို့ရှားပါမှုတွေပါဖြစ်လာနိုင်တယ်လို့နေဆက်ကုန်သည်တွေကသုံးသပ်ပါတယ်။မြန်မာနိုင်ငံဟာထိုင်းနိုင်ငံကနေအခြေခံဆက်သောက်ကုန်၊ဈေးဝါ၊အလှကုန်၊လူသုံးကုန်နဲ့စောက်လော်ရေးသုံးကုန်ပစ္စည်းတွေဖြင့်အထွေထွေသုံးကုန်ပစ္စည်းတွေကိုပါအဓိကအားထားပြီးတင်သွင်းနေရတာဖြစ်ပါတယ်။စစ်ကောင်စီကုန်သွယ်မှုဦးစီးဌာနရဲ့ချက်လက်တွေအရပြီးခဲ့တဲ့ဗန်နိုင်းနှစ်ကမြောက်ရီကုန်သွယ်ရေးစခန်းကနေသွင်းကုန်တန်ဖိုးအမေရိကန်ဒေါ်လာသန်း800ကျော်ရှိခဲ့ပေမယ့်အခုဗန်နိုင်းနှစ်ဧပြီလအထိအမေရိကန်ဒေါ်လာ100သန်းကျော်သာကုန်သွယ်နိုင်ခဲ့တယ်လို့သိရပါတယ်။